ေပြည်တော်မှာတဲ့ကိုကုန်းပြောတယ်လို့ပဲကုန်စည်းနှောင်းကိုမထိန်နိုင်တော့ပြည်တွင်းအတွက်စားကုန်တွေပါဈေးလိုက်တက်နေတာပါတဲ့ဝက်သားတစ်ပိတ်သား 2,400 စိတ်သားတစ်ပိတ်သား 2,800 ကြက်သားတစ်ပိတ်သား 2,900 ကြက်တွန်နီတပိတ်သား3,500ကြက်ကျေတော့ကျွန်တော်တို့ဒီနေ့နိုဝင်ဘာလ2ရက်နေ့နေ့လယ်ပိုင်းထိကိုနောက်ဆုံးတရတဲ့ဒီနေ့လို့တက်နိုင်တယ်လို့အချင်းချင်းပြီးတော့ပြောပြမယ်ဆိုရင်ဒီကနေ့မနေ့မှာခင်းသစ်မီဒီယာဒီရင်တက်လာတာတော့အကြမ်းဖက်စစ်ရှုံးကုန်စရာဘလို့နေမလုံးပေးလဲဆိုရင်ပြည်ပမှာကျွန်တော်အလုံသွားလုံးနေတဲ့မြန်မာနိုင်ငံသားတွေကစစ်ကုန်စီလက်အောက်ခံဗန်တွေကနေတက်စစ်စစ်မြန်မာနိုင်ငံကိုငွေပြန်လွှမ်းမယ်ဆိုရင်ဘလို့မလုံးပေးလဲဆိုတော့တနေ့အတွင်းမှာအမေရိကန်ဒေါ်လာ2သိန်းနဲ့အထက်ငွေလွှဲစုတွေရတယ်သူနဲ့ညီများတဲ့ 5% နဲ့ညီများတဲ့လျှက်စင်ကျွန်တော်တို့ကတနေ့ကိုဒဇီးကျွန်တော်တင်းသွင်းကိုပါမိတွေပေးမယ်တနေ့အတွင်းမှာကျွန်တော်ဒေါ်လာ5000နဲ့အထက်လွှဲတဲ့လူတွေရတယ်သူနဲ့ညီများတဲ့ percentage နဲ့ညီများတဲ့လျှက်စင်မော်တော်ဆိုင်ကယ်တနေ့ကိုဒဇီးတင်းသွင်းခွင့်ပြုမိဖြစ်ကြောင်းကိုအချမ်းဘက်စစ်ရှုံးကွန်စီကညွှန်ကြားထားပါတယ်ဆိုပြီးတော့ခေတ်သစ်မီဒီယာဒီနေ့တက်လာတော့ကျွန်တော်တို့ကရေးတာပေါ့နော်မင်းတို့ကောင်တွေဘောပဲရမယ်မြန်မာနိုင်ငံမှာဒီလောက်ထိကုန်စင်တို့တက်ပြီးတော့လျှက်စင်မီးတော့မှပဲပုံမပေးနိုင်နဲ့မရောက်လိုက်စစ်ခွေးအစိုးရအခုနောက်ဆုံးလျှက်စင်မော်တော်ဆိုင်ကယ်မှာတင်းသွင်းခွင့်ပြုမိဆိုတော့သူကလျှက်စင်အကြောင်းကိုတော်တော်လေးယူတယ်နော်မရောက်လာရဟိုတလုံးကလည်းလျှက်စစ်ရထားတွေအမေစုလက်ထက်ကလာလို့လျှက်စစ်ရထားအခုလျှက်စစ်ကလျှက်စစ်ကားတွေရောက်သူ့ရဲ့အတိုင်းပဲဟို EV ကားတွေကျွန်တော်တရုတ်နိုင်ငံမရောက်လိုက်သားအခုတိုင်းကျွန်တော်ပါမေးတင်သွင်းခွင့်နဲ့အကုန်လုံးရပြီတော့မြန်မာပြည်သူတို့ဂျေးထက်နေရလျှက်စစ်ကားအခုနောက်ဆုံးသေးလျှက်စစ်ဆိုင်ကယ်ပါပါလာပြီဆိုတော့ကနောက်ဆိုရင်တော့သူ့တို့ကျွန်တော်တရုတ်နိုင်ငံကနေလျှက်စစ်ထိုင်ကုန်နေပါလေတိတက်မှားပေးရမယ်ဆိုတော့ဒါကတော့ပရမအောင်ဆုံးအချမ်းမဲ့စစ်ရှုံးကုန်စီကဒေါ်လာကျွန်တော်တော်တော်လေးကိုလုံနေတဲ့အတွက်ကြောင့်ပြပရောက်နေမြန်မာတွေသူတို့စစ်ကုန်စီလက်အောက်ခံဗန်တွေကနေစင်ပြန်ငွေလဲကြပါဆိုပြီးတော့မလုံးပေးနေတဲ့ကိစ္စပါပဲဒုတိယကျွန်တော်သတင်းပုတ်ကတော့ရခိုင်မြန်မာအစိုးရစွန့်မြတ်ထွက်ကိုအကြမ်းဖက်စစ်ရှုံးကောင်စီကစစ်ကြောရေးတွေလုံပြီးတဲ့နောက်မှာတာမွေရဲစခန်းမှာချုံနှောင်ထားပြီးတော့သူမရဲ့လက်ကင်ဖုန်းကိုနေပြည်တော်တို့ကျွန်တော်တို့ပို့ဆောင်စစ်ဆင်းနေပါတယ်ဆိုခေတ်သစ်မီဒီယာတင်လာပါတယ်သတင်းပြဆိုတဲ့ဓာတ်ပုံလေးတွေခြာပေးထားပါတယ်အဓိကကျွန်တော်တရားခံတော့ဘောမလော်ဘီအောက်တန်းစားတွေပါပဲသူ့ရဲ့ဖုန်းလေးကနေရခိုင်ကိုကျွန်တော်ရခိုင်နဲ့တို့အေအိုငွေတွေပါတယ်လွှဲပါတယ်ဆိုအခုဆိုရင်တာမွေရဲစခန်းမှာမတရားကျွန်တော်တို့စစ်ကြောရေးမှာစစ်ဆင်းပြီးတော့ချုံနှောင်ထားပြီးတော့သူမရဲ့လက်ကင်ဖုန်းကိုတော့နေပြည်တော်ပို့ဆောင်စစ်ဆင်းနေရေးဆိုတော့ကဘလို့တွေထပ်ပြီးတော့ရုံးမအောင်လည်းမသိသေးပါဘူးနောက်ထပ်ကျွန်တော်သတင်းတစ်ခုကတော့လွန်ခဲ့တဲ့တမိနစ်ကမှတက်လာတဲ့သတင်းပါပဲကြောက်ကြီးမှာပဲခူးတိုင်းကြောက်ကြီးမြို့နယ်ရွာကြီးအင်းကျေးရွာထိပ်မှာကျွန်းဖျားတို့ဝေရောက်လာတဲ့အကြမ်းဖက်စစ်ခွေးတွေကိုတိုက်ခိုက်ခဲ့ရာစစ်သား10ဦးမုံဝါပဲဖြစ်သွားခဲ့ကြောင်းတောင်ပိုင်းတိုင်းစစ်တပ်သားကပြောပါတယ်သတင်းပြည်ဆောင်ကျွန်တော်ဗီနားမှာချပေးထားပါတယ်အဲ့တော့ရခိုင်ဘက်ကကျွန်တော်တို့အမ်းမြို့ဘက်ကသတင်းကောင်းဆိုရင်တော့ရခိုင်နယ်တော်အေးရကျွန်တော်အကြမ်းဖက်စစ်ရှုံးကွန်စီရဲ့အမ်းမြို့ကျွန်တော်လက်အောက်ခံလက်ရုံးတက်တွေအကုန်လုံးကျွန်တော်တင်ပတ်ပြီးတဲ့နောက်မှာကျွန်တော်နားဘက်ကတိုင်းစစ်ကောင်စီကျွန်တော်ယုံတယုံပဲကြံတော့တယ်ဆိုတော့ခေတ်သစ်မီဒီယာဒီကနေ့မနေ့မှာဖော်ပြလာပါတယ်ခမာရ303ဂန်းကိုတထောင်ဖျားစကန်ပူလောင်တောင်ဖျားကုန်းစာရဖတ်တက်အမှတ်နှစ်ဂရင်300စစ်စင်းယုံအမှတ်ရှိတိုက်ပွဲတိုက်ပွဲဝင်စီယုံရင်တင်တန်းကြောင်းနဘခကာကင်းများအမ်းမင်းဘူးတောင်လမ်းကြားမှာရှိတဲ့စစ်စခန်းအားလုံးကိုရခိုင်တပ်တော်အေရသိမ်းပတ်ရရှိပြီးတော့နဘခကျွန်တော်တို့တိုင်းစစ်ကောင်စီယုံတယုံပဲကြံတော့ပါတယ်ဆိုပြီးတော့ခေတ်သစ်မီဒီယာတင်လာပါတယ်တစ်ဖက်မှာလည်းကျွန်တော်တို့ရခိုင်တပ်တော်အေရတောင်ကုန်းကျွန်တော်တို့မြို့သိမ်းတိုက်ပွဲအားမင်းညာစပြီးတော့ကျွန်တော်အရှင်ုံမြင့်ပြီးတော့တိုက်ပွဲတွေပြင်းထန်နေပါတယ်အဲ့တော့တစ်ဖက်မှာလည်းကျွန်တော်တို့ PDF တော်လိုင်းတက်ဖွဲ့တွေကအန်လန်းကိုကျွန်တော်တို့ပိတ်ပင်ဖို့ကြိုးစားနေစစ်ကုံစီတက်ကိုအထက်မင်းလာ PDF တက်ဖွဲ့တွေကပရိသတ်မိုင်းတွေဆွဲတဲ့သူကဆွဲဆွဲမိုင်းတွေနဲ့ပါကျွန်တော်ချတဲ့သူကချတိုက်ခတ်နေတဲ့အတွက်ကြောင့်တင်ဆောင်မှုထိခိုက်ဒဏ်ရရှိမှုတွေများပြားနေပါတယ်အဲ့တော့ကျွန်တော်တို့မြင်ကြည့်ရမယ်ဆိုရင်အကုန်လုံးကျွန်တော်တို့စီစီလုံးလုံးနဲ့ကျွန်တော်မြန်မြန်ဆိုင်ဆိုင်တစ်ဖက်မှာလည်းအန်းနဲ့တောင်ကုန်းမှာလည်းအန်းရဲ့ကျွန်တော်တန်ယုံတယုံမဲ့ကြံတော့တယ်တောင်ကုန်းကိုလည်းမျိုးသွေးတိုက်ဝဲနဲ့ကျွန်တော်တို့ဆင်နွှဲနေတစ်ဖက်မှာလည်းကျွန်တော်စစ်ကုံစီကသူတို့ပတ်ပတ်လည်မှာရိတ်ခါတွေဖြတ်ထားတယ်လို့မျိုးပဲကျွန်တော်အန်းကိုလာတဲ့လမ်းကြောင်းကိုပိတ်ဆို့မယ်ဆိုပြီးတော့ဒီကောင်လေးဒီရိတ်ခါလမ်းကြောင်းတွေကဘယ်ဟာသွားလဲဆိုပိတ်ဆို့မယ်ဆိုအလုံးကြီးနဲ့လာတဲ့ချိန်မှာတစ်ဖက်ကတော်လိုင်းတက်ဖွဲ့ PDF တွေကလည်းကျွန်တော်ဘရိတာမိုင်းနဲ့ဆွဲတဲ့သူကဆွဲကျွန်တော်တို့မြန်မြန်ဆိုင်ဆိုင်နဲ့အကုန်လုံးကကျွန်တော်တိုက်ခိုက်ချင်းမိုးနေဆိုတော့ကအဲ့တော့ရခိုင်တက်တော် AA ကဒီမျိုးတိုက်မယ်ဆိုကျွန်တော်တိုက်ပွဲကနည်းနည်းလေးကြားရရပဲရှိတယ်မသိမ့်ပြီပဲနဲ့နောက်ပြန်ကျွန်တော်ပြန်လန်ပြီးတော့ဆုတ်ခွာသွားရတာမရှိပါဘူးရခိုင်တက်တော်ကျွန်တော်ဗိုလ်ချုပ်ထွန်းမြောက်နိုင်ပြောသလိုပဲကိုထင်လာဦးလားပါလားမသိဘူးကျွန်တော်ရိုးတော့မလုံးနဲ့တော့ကျွန်တော်ကမျိုးပါတက်ပြီးတော့တင်းပလိုက်မှာဆိုတဲ့အတိုင်းပဲတင်းမကြရင်မှရခိုင်ဘက်ကတင်းနေကောင်းနေရတယ်ရှင်းစင်းတော်စင်ကြားဖို့ရှိပါတယ်မောင်လုံးတစ်ခါခါငားမှလည်းတိုက်ပွဲတွေတော်တော်လေးကိုပြင်းထန်နေတယ်ဒါလည်းပဲလားဆိုကျွန်တော်မဟုတ်ပါဘူးတစ်ဖက်မှာလည်းကျွန်တော် KIA ကချီဝင်မျိုးနဲ့ကျွန်တော်လက်ဝင်ကျွေးရမှာရှိတဲ့ပြည်သူစစ်နဲ့စစ်ကောင်စီတပ်စခန်းများအားလုံးကို KIPDF ပူပေါင်းတပ်ဖွဲ့တွေကတိမ့်ပတ်ရရှိတဲ့ရုတ်တံဗီဒီယိုဖိုင်ကိုကျွန်တော်ဗီဒီယိုမှာအတန်တော့ပါပါဘူးရုတ်တံဗီဒီယိုမှာခြာပေးထားတယ်မင်းတို့အောက်တန်းသားဘုံမတွေဖင်ပိတ်ပြီးတော့ညင်းပါစီလို့အဲ့တော့ဒ
ဒါနေပဲလားဆိုတော့ကျွန်တော်မဖုတ်သေးပါဘူး VPN လေးကျွန်တော်မောင်ဆောင်ဟာတို့ဖွဲ့ရတယ်အခုဆိုရင်အညာမီကိုသွားရောက်ပြီးတော့အညာတော်လိုင်းတက်ဖွဲ့ရင်လည်းပူပေါင်းပြီးတော့စစ်စီရင်ကျွန်တော်ကြီးကြီးမားကျွန်တော်ပေါ်ဆောင်လာပါလိမ့်မယ်ဒီကနေ့မနေ့ဆိုရင်ကျွန်တော်ဘုန်းကားပြောပြချက်အရာဆိုရင်တူကိုယ်တိုင်ကြိုးဆိုတယ်တို့ကိုယ်တိုင်အားကိုးတယ် VPN လေးမောင်ဆောင်ခါကိုတခြားကျွန်တော်တို့ဒီမီဒီယာပကပအဖွဲ့တွေကလည်းအကုန်လုံးကလည်းလာရောက်ပူပေါင်းမလို့သိရပြီကဲတော့ကျွန်တော်နောက်မှာအယူဆုံးကြည့်ရမယ့်ဗီဒီယိုဖန်လေးကတော့ဟိုတလောကကျွန်တော်တောင်ပိုင်းတိုင်းမှာအောင်ပွဲတွေဆင်နွှဲလာတဲ့အတူပြည်သူတွေကဘလို့တွေကြိုးစိုးလို့ဆိုတော့ရုပ်တံဗီဒီယိုဖန်လေးကဒီနေ့မှထွက်လာလို့နောက်မှာကျွန်တော်မောင်နှမရည်နဲ့အတူအပျော်တွေကူးဆက်အောင်လို့စပြီးတော့ကြည့်လိုက်ရအောင်ဒီဟိုမှာကြည့်ပါနော်တောင်ပိုင်းတိုင်းပြည်သူတွေဘလို့တွေကြိုးစိုးလဲဆိုတာဟိုမှာကြည့်အောင်နော်ကြော်နေကြတာပဲအောင်မယ်ပဲအောင်မယ်နားအောင်မယ်ဟိုမှာနော်ရာမာဟိုဒီကဟိုမှာကြည့်အောင်မယ်နော်တောင်ပိုင်းတိုင်းမှာအကျုံးလေးဝေးစားနေပြီရာအဲနားမရောက်ရည်ပြီလားကျေတူပြောနေရကြည့်ဦးလောအဲ့ရတာလာဟိုမှာနော်မင်းသားကြီးကဲဟိုမှာနေထားတဲ့ချက်ရှုကြည့်ရောနော်ကြော်နေလားကဲတော့ကျွန်တော်ဒီဗီဒီယိုဖိုင်လေးရတော့ဒါဟိုတလုံးကဒါတောင်ပိုင်းတိုင်းကျွန်တော်အောင်ပွဲတွေရပြီတဲ့ချိန်မှာပြည်သူတွေဘလို့တွေကြိုဆိုလဲဆိုတော့ဒီနေ့မှာဗီဒီယိုပိုင်းတက်လာလို့ကျွန်တော်ပြန်ပြီးတော့ share ပေးတာပါကျွန်တော်မော်ရမတွေအပျော်တွေကူးဆက်အောင်လို့ဆိုတော့ကျွန်တော်နောက်မှာဆက်ပြီးတော့ကြည့်ရမှာတော့ဒါဘယ်ဒေါ်လာရင်းအဖွဲရလဲမသိဘူးကျွန်တော် TikTok မှာကြည့်လို့ပြန်ပြီးတော့ကျွန်တော် share ပေးတာပါ TikTok account ပါရှင်ဆိုတော့ကျွန်တော် credit ပေးပါတယ် MC ကကျွန်တော်တို့တွားရောက်ပြီးတော့ view ထားတဲ့3မိနစ်စာဗီဒီယိုပိုင်းလို့ကျွန်တော်ဆက်ပြီးတော့ကြည့်လိုက်ရအောင်ဗျာဟုတ်ကဲ့ပါမိမအေးရဘိုင်ကြီးနဲ့ကြည့်ကြရအောင်ကျွန်တော်နာမည်ကကိုမော့ပါမှာဒီတော်လိုင်းရဲ့မှာပဲနေရှိသွားရည်လဲကျွန်တော်လည်းစီဖွဲ့သားပြီးမိတ်ဆက်ပြီးပါဟုတ်ကျွန်တော်တော်လိုင်းရဲ့ဆက်လောက်တာကတင်ခုနေလေနေတိုင်းသူမျိုးတော်တော်ကြာခဲ့ပါတော့တုံးနေကြော်လာရှိပါမှာအာဘယ်ပေတက်ဘွေးပါခြေတော့ပြဆလာရတယ်ဟုတ်ပြပြပြပါဒီဒီမော့ဆိုမြို့နယ်တွေတိုက်ပွဲတဲမှာပဲပါနော်ကျွန်တော်ဘယ်လိုမျိုးကြာတော့ရဲ့ရေပေါ်ပေါ်ဒီပြတ်သွားဆွဲနေမိုင်းနေမိရပါနော်ဟုတ်ကဲ့အခုလို့ဖြစ်ကြပြီးတဲ့ခြေစစ်တင်ပါတယ်ဟုတ်ကဲ့အလုံးတွေ့ခြေစစ်တင်ပါတယ်မိုင်းကြီးကနေလိုက်မင်္ဂလာပါကိုဘာလို့ဒီတော်လာရေးတဲမှာဘာပြီးပါဝင်ရတာလဲကျွန်တော်မွေးကစားချင်လို့ပါမင်္ဂလာညီလေးမင်္ဂလာပါဗျဘုန်းကစားကြည့်လို့နေခေါ်ပါလေဘလာရရန်တောင်းရနော်ဟုတ်ဆေချမ်းတာလို့ပါဆေချမ်းတာလို့တော်ရရောက်နေတာကြာပြီလားကြာပြီဗျ3နှစ်လောက်ရှိပြီပေါ့3နှစ်ရှိပြီလေဒါဆိုအကူရော MC အဖွဲ့သားဟိုပါများမာချင်းလေးလည်းခင်ဗျာဟုတ်ကဲ့တတင်းဟိုပေါက်ကရတွေပဲတင်မင်းပါဗျဟိုကျွန်တော်တို့တော်လိုင်းရုပ်လေအာယုံမဆိုင်ပါနဲ့လို့ပြောချင်ပါတယ်အတကူပါဗျဟုတ်ကဲ့ကျေးဇူးပါခင်ဗျာလူပြာမကြီးမီလဲတော့ MC ဖတ်တယ်လေဒီတော့လာရတယ်မှာရောက်လာပြီပေါ့နော်အော်ကျွန်တော်အဲ MC အဖွဲ့အ MC ဘရိတာရောဗာမြပြောချင်တယ်ပေါ့ဘယ်လိုလဲမိကလာပါဘရိတာနေနေဆိုတော့ဘရိတာဆိုတဲ့ဖောင်ပါနော်
ကျွန်တော်ဖန်နေနဲ့ပြောချင်တာတော့ဆက်အပီးနေပါကျွန်တော်ဆက်ပြီးပေါ်နေဥပါပါလို့ဟုတ်ကဲ့ကျေးဇူးများခင်ပါတယ်ဟုတ်ကဲ့ပါကျွန်တော်တို့ MC အဖွဲ့သားကိုလည်းဗမာပြောချင်တယ်ဟုတ်ပါကြည့်ရောကိုယ်ကပြောချင်ပါတယ် pocket တည်းဆက်သိပေးပါလားအဲ့လိုဒဲနီဆိုလာဟာချမကစောရဲ့ချစားမောနော်ကစောရဲ့ချစားမယ်ကစောရဲ့နဲ့ဗာနဲ့ရောပါမယ်ကစောရဲ့ကစောရဲ့နဲ့အတန်းနဲ့ကျောဆာမှာဖြစ်ပါတယ်။ဝတ်သားစပယ်ရှယ်ချင်မှာမှာ။ဒါကျွန်တော်တော်လိုင်းရေးဟေးပေါ့နော်။ဟုတ်တယ်။ကျွန်တော်တို့ MC အဖွဲ့သားရောစာလို့ရလား။စာလို့ရပါတယ်အများကြီးချစ်ထားပါတယ်ဒီမှာ။ကျောဆာရေးညီမကျွန်တော်တို့ MC ကနေပြီးတော့မိကုန်းနဲ့အကြောင်းပါ။မလို့ရပါတယ်။အာညီမဒီတယောက်ဆောင်ပိုင်းဝတ္တနာပါလား။တယောက်ဆောင်ပိုင်းဆိုတော့အယံဝတ္တနာပါပါတယ်။ညီမတို့ကြားတယ်နိပညာရှင်ရှိလား။အယံညီမအယံသဘောကျတဲ့နုပညာရှင်ဆိုလို့နော်နေချီဦးတို့ဖြူပါဦးတို့အဲ့ဒါတွေကညီမအယံကြိုက်ရတဲ့မေတ္တာမီနီမီတွေပေါ့နော်သူတို့ကဘယ်လိုသဘောကျတယ်သူတို့ကဘောမလို့လေညီမရဲ့ဘဝတက်လန်တွဲညီမနုပညာလမ်းဆက်ဆောက်ဖို့အတွက်ညီမဘယ်လိုကြိုးစားပြင်ဆင်နေပါလဲညီမနုပညာတွေဆက်တက်လန်ဖို့နော်ဘဝဘဝတက်လန်ဖို့ဆိုရင်ညီမဘောမတောက်ကျူစမ်းနေပါဘယ်လိုဘောမတောက်ကျူစမ်းနေရလဲဘောမတောက်ကျူစမ်းဘာလို့ကျူစမ်းနေရဘာလို့ကျူစမ်းနေတာလဲဆိုရောဒီဘောမဘောမရေပတ်စံရအများကြီးကဲအဲ့တော့ကျွန်တော်တို့နော်အပိုင်းနေကြာပါသေးတယ်ဒါအပိုင်းတစ်ပဲရှိပါသေးတယ်အဲ့တော့ကျွန်တော်ဒီတော်လိုင်းရေးတက်ဖို့လို့ကျွန်တော် credit ပေးပါတယ်ညီကောင်မောင်တို့မှတို့ကျွန်တော်ဒီနားလေးကျွန်တော် credit ပေးပါတယ်အဲ့တော့ဒါကတော့ကျွန်တော်အရင်မြတ်အဖတ်မရတယ်ကျွန်တော်လိုက်ပြီးတော့မန်နေဂျာထိုးပြီးတော့ပြူးနေတယ်MCU ကျွန်တော်ဒဲဆော်ထားတဲ့ဟာလေးပါပဲအဲ့တော့ဒီ TikTok account ပိုင်ရှင်အကိုလည်းကျွန်တော် credit ပေးပါတယ်ဘေးနားမှာကျွန်တော်ချပေးတာပါတယ်ကဲတော့လာပါပြီဘောမအောက်တန်းသားရက်ကဘောမရဲ့ view ဖိုင်မတင်ရတာကြာပြီဆိုတော့ကခွေးတောင်စားပြူးလို့ရအာကြီးကျွန်တော်တို့ဇော်ဘုံရဒီကနေ့မနေ့ live ပေါ်တက်လာပြီးတော့နေပြည်တော်မှာတဲ့ကုံစင်းလုံးတွေအဆမ်းမတန်တက်နေပါတယ်တဲ့အဘာပြောတဲ့စီဝိုင်းဥမော့လာပြီးတဲ့နောက်မှာကုံစင်းလုံးတွေအဆမ်းမတန်တက်နေတယ်ဆိုနောက်မှာဘလို့လေးလောင်ပြိုက်တာဆိုဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်နေပြည်တော်မှာတဲ့ကိုဘုံပြောသလိုပဲကုံစင်းနှောင်းကိုမထိန်နိုင်တော့ပြည်တွင်းထွက်စားကုန်တွေပါဈေးလိုက်တက်နေတာပါတဲ့ဝတ္တာတပိတ်တာ 2,400 စိတ်သားတပိတ်တာ 2,800 ကျက်သားတပိတ်တာ 2,900 ကျက်ကျက်သွန်နီတပိတ်တာ 3,500 ကျက်သွန်ပြူတပိတ်တာ 1,800 မကြားဘူးလားတွေဖြစ်နေတာတဲ့ကိုဖီတပါကင်း 1,400 တတွဲယူရင် 5,000 တပိတ်တစ်ခွက် 1,500 ဤကြာကိုေး900စမှုသာ300နေပြည်တော်မှာဖြစ်နေတာငင်အောင်တော့ထိမ့်တင်တာပေါ့ဗျာတဲ့နော်နာဆာကအစိုးရကြီးကိုပြည်သူလူထုရဲ့အတန်တွေပါဒါကျွန်တော်ကနေတစင်းတင်းပြပေးတာပါနော်ဟိုကလူတို့လူဖုံးတဲ့ဆက်လူကျွန်တော်ပြောပါတယ်လေချက်ပြောနော်စော်ကုန်ပြီတကယ်တင်းအမှန်မဟုတ်တကယ်တက်ကကုသောမင်းထွန်းတို့ကဒါတော့ပြောဖို့တင့်နေပြီလို့ကျွန်တော်မြင်တယ်အဲ့တော့အောက်မှာလဲဒီလိုပဲကုန်စင်းနှုံးတွေကနော်တက်ပြီးတက်ပြီးဂျားတွေကနေပြီးတော့လက်နဲ့မကင်ကိုအေးချမ်းသွားနေတာချင်းနဲ့ပြည်သူလူထုတွေအားလုံးကခင်ဗျားတို့ဖြစ်တဲ့ဒီစစ်ပွဲကြီးမှာမြေသားပင်ဖြစ်သွားရတယ်အဲ့ဒါမင်းပြောရအောင်ခေါင်းကြောင်ကိုထုတ်ပြီးတော့မှထွက်ပြောနေတာဒါကိုကိုတို့အတ္တစည်းဝါးတွေကိုကြည်နေတဲ့နော်လူတချို့ကကျွန်တော်ကိုနော်ကြည်မရဘူးမျက်စိစပွင့်မွေးစူးနေတယ်အဲမကြိုက်ဘူးပေါ့နော်မကြိုက်ရင်ကိုကိုတိုင်းထွက်ပြောလေနော်ကိုကိုတိုင်းထွက်မပြောဘူးအဲနော်ကိုကိုတိုင်းထွက်မပြောဘူးကိုကိုတိုင်းလည်းဘာမှမလုပ်ဘူးကွန်ပျူတာစုကြတော့ဟမ်တေးမှာကြောက်တယ်ကိုကြတော့တေးမှာကြောက်တယ်ဒါလားခင်ဗျားတို့တိုင်းပြည်နိုင်ငံလူမျိုးကိုချစ်တဲ့စိတ်လားဟမ်အမှန်တရားကိုရှင့်နေရတော့မှအမှန်တရားကိုထုတ်ဖို့မပြောရဲတဲ့ခင်ဗျားတို့လိုလူမျိုးတွေကလူဖြစ်ရသူမနဲ့ဘူးခင်ဗျားတို့ကလူမဟုတ်ဘူးနော်လူလို့တော့ခင်ဗျားတို့သတ်မှတ်ထားတာနော်ဒီမှာငတ်နေရတာကိုအရာရှိရှိဒီမှာအရှင်မပြေတာလေးကိုအရာသာတွေ့နေတာတော့ပေါ့လားငါညီနော်အဲ့တော့ခွေးစတော်သားသဘောရင်းဒီနေ့လိုင်းပေါ်တက်လာပြီးတော့နေပြည်တော်မှာတဲ့ပြည်သူတွေကသူတို့ကိုစားပြောပေးပါစလို့နေပြည်တော်မှာကုန်စင်းလုံးတွေအဆမတန်တက်နေရတဲ့မင်းမထွေးမေးအောင်လည်းတော့သွားပြီးတော့ပြောလေစီးပွားကြီးကဥမော့လာပါပြီတဲ့အခုလည်းရှေ့မှာကျွန်တော်ပြောခဲ့တဲ့အတိုင်းပဲဒီကြားတဲ့ကျွန်တော်ပြည်သူလူတို့ကဒုက္ခရောက်နေတဲ့ကြားထဲမှာမီးတောင်ပုံမှန်မလာတဲ့ကြားထဲမှာလျှက်စစ်ယူကယူနေတယ်ဟိုမှာလျှက်စစ်ကြထားလျှက်စစ်ကလျှက်စစ်မော်တော်ဆိုင်ကပါပါလာပြီးဆိုတော့နောက်မှာတက်ကုန်းမှလေပူတူးမှကျွန်တော်တို့ဟိုဟာသွေးလိုတော့ပြောတာပဲစောက်ကြီးစောက်ကျင်နဲ့ကျွန်တော်ဟိုတလောကခွေးပြွေပြီးပြင်းနေရတယ်လိုင်းပေါ်တက်လာပြီးတော့ခွေးပြွေပြီးတကယ်ထွက်ပြေးနေရတော့သူ့ကိုတကယ်လို့လိုင်းလံတုံးတင်မယ်ဆိုတဲ့တဲ့နေကြားတာကြောင့်နေရာအတီတကြားမနေတာကိုခွေးပြွေပြီးကိုထွက်ပြေးနေရတဲ့ကြားထဲကမှလိုင်းပေါ်တက်ပြီးတော့ဘလို့လေးအာသေးရောက်နေဆိုတော့
အာနောက်ဘာသာကျွန်တော်ကြားတော့မဲ့ဆိုတဲ့တင်းနေထွက်နေပြီးတဲ့နောက်မှာခိုင်းပြီးမှသိပြီးတော့မကြံတော့ပါဘူးလေအဖားတို့အုပ်ဆိုးနေတာဆိုလို့လေးမျိုးနဲ့၅မျိုးနဲ့ကွက်ကွက်လေးပဲကြံတော့ပါဆိုနောက်မှာသူသေးသူသက်ကျွန်တော်စောက်ဆရာမကြီးလောက်တာတစ်ချက်လောက်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်မင်္ဂလာပါအမ်မာတိုက်ပွဲတွေပြင်းနေနေတယ်ဆိုတော့အမ်နာပါခရခိုင်ပြည်ရဲ့အခြေအနေနဲ့အောက်ကြည့်တဲ့အချိန်မှာရခိုင်ပြည်အမ်လိုမာတိုက်ပွဲတွေပြင်းထန်နေတယ်ဆိုတော့နာပါခကလာရာမခလိုပဲအရှိမရောက်တိုင်းစစ်ဌာနကြောင့်ရာမခလာရှုလို့ပဲရခိုင်ကနာပါခနောက်ပိုင်းတိုင်းစစ်ဌာနတို့ကြီးရန်လူလာတော့ကိုကြောက်ရောက်တော့မှလားဆိုပြီးတော့စိုးရိမ်ပူပန်မှုရှိတယ်။ဒါဖြစ်တော့ဆိုတော့အမ်ကလည်းပဲတိုက်ပွဲတွေပြင်းထန်နေတယ်ဆိုတော့ရခိုင်ပြည်အခြေအနေတစ်ခုလုံးကိုအချိန်ငယ်ပြီးသုံးသပ်မယ်ဆိုတော့ဆရာမကြီးဒီမှာလည်းပဲအဲကျွန်မဒီရခိုင်ပြည်နယ်စီးရေးအခြေအနေနဲ့အဲကျွန်တော်တို့ခုလက်ရှိမှာဆိုမြင်းချန်တောင်းတာမှာမင်းကဆိုရင်မင်းကတည့်ရဲနေဆိုရင်မြင်းချန်တောင်းတာမှာရှိရဲတက်မတော်ရဲ့စစ်စစ်ကိတိုက်ခိုက်ခံရတာရှိရဲဆိုတော့အဲ့ဒီမြင်းချန်တောင်းတာနောက်တစ်ခုကရေနံချောင်းတိုက်ပွဲတွေဖြစ်နေတာကလက်ရှိမှာထိထိတိုက်ပွဲဖြစ်နေတာက6မှာဖြစ်တယ်ကြောက်ပရောင်းမှာဖြစ်တယ်အမှန်တကယ်တော့ကျမသမားရဲ့ပြင်မှတ်ကကြောက်ပရောင်းမဟုတ်ဘူး6မဟုတ်ဘူးရေနံချောင်းဖြစ်တယ်ဆိုတော့ရေနံချောင်းဝင်တောင်းတာရဲ့မကွေးရဲ့ဟိုတာရမယ်ဆိုလို့ရှိရင်ရခိုင်ကနေပြီးတော့ဟိုရှမ်းမြောက်ထိအဲဆက်သွေးရေနံချောင်းတစ်ခုလုံးပေါက်ပါဆိုတော့အဲ့ဒီကြောက်ပရောင်းကိုအရင်ကနော်ဘင်္ဂလားပင်လယ်ပေါ်ချိန်စားဆိုပြီးတော့ကျမပြောခဲ့ပြီးတာရှိပါတယ်အခုထပ်ပြီးပြောမယ်ဟုတ်ပြီရခိုင်မှာတက်စကန်နေတခုပြီးတခုဆုံးလောက်လိုက်ရတယ်မြို့တွေတမျိုးပြီးတမျိုးဆုံးလောက်လိုက်ရတယ်ဒါဆိုရင်ရခိုင်ပြည်မှာတက်မတော်ရဲ့အခြေအနေကဘယ်လိုရှိနိုင်လဲနာပါခအနောက်ပိုင်းတိုက်ဆက်ဌာနချုပ်အခြေအနေဘယ်လိုရှိနိုင်လဲရခိုင်ပြည်နယ်လုံးမှာနော်ကျွန်တော်တို့အဓိကကအမ်ပေါ့နော်အမ်မြို့ပါမယ်နောက်တစ်ခုကကျွန်တော်တို့တောင်ကုတ်တောင်ကုတ်ဆိုတာကျွန်တော်တို့ပြည်ဘရောင်းအချစ်ပင်တောင်ကုတ်လည်းတသိန်းနေပြီပြည်မနဲ့ဆက်သွယ်တဲ့လမ်းဖြစ်တယ်ဆိုတော့အမ်ရှိမယ်တောင်ကုတ်ရှိမယ်မြို့တော်စစ်တွေရှိမယ်အနောက်တစ်ခုကျတော့မအောင်ကျုံအဲရခိုင်ပြည်မှာကကျမဆန္ဒပြောရဲအချက်တာချတဲ့တောင်ကုန်းရှိမယ်အမ်ဆိုလို့ရှိရင်အမ်ဘရန်ကားလန်ပုံစံမျိုးရှိမယ်နောက်တစ်ခုကျတော့မြို့တန်စစ်တွေရှိမယ်နောက်တစ်ခုကမန်အောင်ကျုံဘင်္ဂလားပင်လယ်ပေါ်ထဲမှာရှိမယ်စသဖြင့်ဒီ၄နေရာပါဝင်အများဆုံးရခိုင်တပင်းနယ်လုံးမှာတက်မတော်ကထိန်းချုပ်နိုင်အများဆုံးထိန်းချုပ်နိုင်၅မြို့၅မြို့တော့မကျန်တော့မြို့ကိုပဲလက်ရှိတက်မတော်နာဆာကအင်ဆောင်ဆိုတာကထိန်းချုပ်နိုင်ပါလိမ့်မယ်ဒီ၅မြို့မှာပဲတက်မတော်ကနေပြီးတော့အခိုင်မှာခန်းစစ်စခန်းတွေပြင်ပြီးတော့ခြေကုပ်ယူနိုင်ပါလိမ့်မယ်ထိုးစစ်မဟုတ်ပါဘူးခန်းစစ်ပါဆိုတော့အဲ့ဒီ၅မြို့နယ်ကိုပဲနာဆာကအင်ဆောင်ဆိုတာကထိန်းချုပ်နိုင်မယ်ထိန်းချုပ်နိုင်မယ်စိုးမိုးနိုင်မယ်လွှမ်းမိုးနိုင်မယ်ကြံတဲ့ရခိုင်တပင်းနယ်လုံးကိုအေးအေးကစိုးမိုးနိုင်ပါလိမ့်မယ်နော်အဲ့တော့စောက်ကြီးစောက်ကြီးနဲ့မသိရင်ပဲသူတိတူလဲသူတို့ဟိုဘက်ဟိုဟာလေတိုင်းပေါ်ကအာသီးရောင်လေဟိုနိုင်ငံခြားကနေဖင်လန်လားဗလားမသိဘောမပြောင်းရီးတော့စောက်ဆရာကြီးလေသူတို့ကမသိရင်ပဲသူတို့အရင်ဆုံးရှေ့တန်းကိုလွှတ်လိုက်ရမှာအဲ့တော့ဒီပုတုမာလေဟိုဟာသွေးဆိုတာကျွန်တော်မမတ်ရင်ထက်ပြီးတော့မပြောချင်တော့ပါဘူးလောလောဆယ်မှာတော့ခွေးပြည့်ပြီးပြီးနေရလို့သိရပါတယ်ဒီလိုဘောမအောက်တန်းစား9000စားမတွေကနေရအတိကျပေါ်ပေါ်ချင်းချင်းကျွန်တော်လူတော့တိုးပြီးတော့မနေရဘူးသူတို့နေလို့ရဆိုနေပြီးတော့ရန်ကုန်မန္တလေး ARV တိုင်းအဲ့လောက်ကိုကွက်ကွက်လေးပဲရှိတယ်အဲ့လောက်မှပေါ်ပေါ်ထင်းမသွားရင်မလာရတဲ့ဘဝတွေကစောက်ကြီးစောက်ကြီးတွေတက်တက်ပြောလို့ဘာလဲသူပြောရတာတောင်ကုတ်ကဲအန်းစစ်တွေရဲ့ဘာလဲမအောင်ကျွန်းအဲ့ဒါပဲကျွန်တော်တွေတဲ့အန်းလည်းသိမချမိမှာအကုန်လုံးကျွန်တော်ရှေ့မှာတင်ပြပြီးသွားပြီဒီဘယ်လိုပြောမလဲစစ်တပ်လာကြုံတစ်ခုပဲကျွန်တော်တွေတိုင်းစစ်တပ်လာကြုံရုံတစ်ခုပဲကျွန်တော်တွေတောင်ကုတ်ကိုလည်းကျွန်တော်တက်ပြီးတော့မျိုးသိမ့်တိုက်ပေါ်တွေဆင်နွှဲနေပြီဆိုတော့ကဘောမတွေကဆက်ပြီးတော့လောင်ချောင်းမှာပါတော့ကဒီနေ့ကျွန်တော်တို့နေ့လယ်ပိုင်းလေးဒီဖြတ်ကတော့ကျွန်တော်မော်ရမိုင်းနည်းနည်းလေးပုံးဖို့ပါလိနေရေးအောင်လို့ဗီဒီယိုဖိုင်လေးနဲ့ပဲအဆုံးသတ်ထားဆိုထုံးစံတိုင်းပဲညကြမှာပဲနောက်ထပ်သတင်းကောင်းဗီဒီယိုဖိုင်လေးနဲ့ပြန်လာခဲ့ပါအောင်မယ်တော့ကျွန်တော်ကိုအားပေးတဲ့အမေသားသမီးတွေတယောက်ချင်းစီတိုင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းများနဲ့ပြည့်စုံကြပါစေ။